မင်္ဂလာပါ CNI Sport Review စီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီစီစဉ်ကတော့ Premier League နဲ့ Champions League ဘောလုံးပွဲစဉ်တွေအကြောင်းကိုသုံးသပ်တင်ဆက်ပေးနေတာပဲဖြစ်ပါတယ်ကျွန်တော်တို့ဝင်ကြတယ်ပါကျွန်တော်ညံမေးထောင်ပါမင်္ဂလာပါကိုညံကြီးရေမင်္ဂလာဝေကျော်သူဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့เนาะဟို Premier League သုံးသပ်ချက်တွေထဲမှာဆိုရင်ကျွန်တော်မနေရလို့ပဲဒီနေ့လည်းအဲ့ဒီကစားပြီးခဲ့တဲ့ပွဲစဉ်တွေတဲ့အချက်အလက်ချို့ကိုကျွန်တော်ဆက်ပြီးတင်ဆက်ပေးသွားပါအောင်ပါဟုတ်ပါတယ်ဒီနေ့မှာတော့ကျွန်တော်ဆက်ပြီးတင်ဆက်ပေးကျွန်တော်စီကံပိုင်းအရောက်သွားတာပါเนาะအဲ့ဒီစီကံပိုင်းအရဒီ Premier League ပွဲစဉ်8အပြီးထိစီကံပိုင်းချက်လေးကျွန်တော်ပြောပြပေးပါအောင်ဟုတ်ပါရဲ့ကကျွန်တော်ပရီးမီးယားလိပွဲစဉ်ရှေ့ပြီးမှာတော့ဝါကက်ပြသမှုခံရဆိုအများဆုံးအသင်းကတော့ဖူဟန်အသင်းဖြစ်ပါတယ်သူက25ကက်တီတောင်ပြသခံထားရအောင်ကျွန်တော်တွေးခဲ့ရပါတယ်ဗျဒါတော်တော်များတဲ့ကက်နော်ရှစ်ပွဲတည်းနဲ့25ကက်ဆိုတာတော်တော်ဟိုကက်များတဲ့အသင်းလို့ပြောလို့ရတယ်ဒါဆိုရင်ကျွန်တော်ပရီးမီးယားလိမှာအနီးကက်ပြသမှုခံရတဲ့အများဆုံးအသင်းအကြောင်းကိုကျွန်တော်ဆက်လို့ပြောပြပေးခြင်းပါတယ်ဟုတ်ကဲ့ပါသူကတော့ပရီးမီးယားလိထိပ်သီးအသင်းဖြစ်တဲ့ Chelsea အသင်းဖြစ်ပါတယ်သူကတော့နှစ်ကက်နဲ့အနီးကက်အများဆုံးပြသခံရတဲ့အသင်းဖြစ်ရှိနေပါတယ်ဗျဟုတ်ကဲ့ပါဒါဆိုရင်ဝင်းကျော်သူကကျွန်တော်ပရီးမီးယားလိရှစ်ပွဲကစားပြီးတဲ့အချိန်မှာထုတ်ပယ်ခံထားရတဲ့နီးပြတဲ့အကြောင်းလည်းပြောပြပေးပါအောင်ဗျ။ဟုတ်ကဲ့ပါ။ကျွန်တော်ရှစ်ပွဲကစားပြီးချိန်မှာထုတ်ပယ်ခံတဲ့နီးပြ2ဦးရှိပါတယ်။သူတို့တွေကတော့ဘောဘောနီးပြစကော့ပါကာနဲ့ချက်ဆီနီးပြသူချယ်လိုပဲဖြစ်ပါတယ်။ဟုတ်ပါရဲ့ဗျ။ကျွန်တော်သူတို့2ဦးပြင်ရလက်တွေစိုးရနေတဲ့လက်စတာနီးပြဘရန်ဒန်ရော်ဂျာကလည်းထုတ်ပယ်ခံရမယ့်နီးပြစီရင်ရေးမှာတက်ပြေးနေတာဖြစ်ပါတယ်ဗျ။ဒါဆိုရင်ကျွန်တော်ကပြီးခဲ့တဲ့ပြီးမြားလေးပဲမှာဂိုသွင်းရွှေပင်နဲ့ဆိုရောက်နိုင်ခဲ့တဲ့စွမ်းအောင်ကြောင်းလည်းအနေနဲ့ပြောပြပေးခြင်းပါတည်တယ်။တူကတော့ဒီရာသီပြင်းပြလိုက်ပဲမှာ5ပေါက်ပြောက်ဆုံးလို့ဝေဖန်မှုတွေတော်တော်လေးခံခဲ့ရတော့ကျွန်တော်ပြင်ပြခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့လည်းသူကကျွန်တော်ပြီးခဲ့တဲ့ပွဲစဉ်6ရောက်မှာတော့ hat-trick သွင်းယူပြီး5ပေါက်ပြောက်ဆုံးနေမှုကိုအဆုံးသတ်သွားခဲ့တာကျွန်တော်တွေ့မြင်ခဲ့ရဖြစ်ပါတယ်ဗျ။ဟုတ်ပါတယ်။ဒါဆိုရင်ဝင်းကျော်သူကကျွန်တော်ဆွမ်းအောင်မြင်ပြင်ဒီရာသီပြင်းပြလိုက်ပဲမှာ hat-trick သွင်းယူထားတဲ့သူဘယ်နှဦးတိရှိပြီလဲဗျ။အလားတစ်ချက်တော့ပြောပြပေးပါဦး။ဟုတ်ကဲ့ပါ။လက်ရှိပြင်းပြလိုက်ရှစ်ပွဲကစားပြီးတဲ့အချိန်ဒီမှာ hat-trick ကိုတွင်းယူနိုင်တာဆွမ်းအောင်မြင်ပြင်နောက်ထပ်2ဦးရှိပါလိမ့်တယ်။သူတို့တွေကတော့ Man City အသင်းတိုက်စစ်မှု Haaland နဲ့ကျွန်တော်တို့ Brentford တိုက်စစ်မှု Ivan Toney လိုပဲဖြစ်ပါတယ်ဟုတ်ပါတယ်ဗျကျွန်တော် Brentford အသင်းတိုက်စစ်မှု Ivan Toney ကတော့ဒီရာသီမှာခြေစွမ်းကောင်းနေပြသနေခဲ့လို့ Nation League ပြိုင်ပွဲဝင်မဲ့အင်္ဂလန်သင်းလူစင်းမှာတော့ပထမဆုံးချိန်ရွေးချယ်ခြင်းခံထားရတာကိုကျွန်တော်တွေ့မြင်ခဲ့ရပါတယ်ဗျဒါဆိုရင်ကျွန်တော် Premier League ပွဲစဉ်8ပြီးမှာဆန်ရင်သင်းတင်ခဲ့တဲ့အကြောင်းကိုလည်းနည်းငယ်ပြောပြပေးခြင်းပါတယ်ဒါကတော့ Brentford နဲ့ Arsenal အသင်းတို့ကစားခဲ့တဲ့ပွဲမှာဖြစ်ခဲ့တာပါဗျဒါနဲ့ပတ်သက်ပြီးဝင်းကျော်သူကအသေးသေးအချက်အလက်တွေကိုနည်းငယ်ပြောပြပေးပါအောင်ဗျဟုတ်ပါတယ်သူကတော့19နဲ့183ရတာရှည်သေးတဲ့ Arsenal အတွက်လူစားဝင်ခဲ့တဲ့နွားနေရီဖြစ်ပါတယ်။သူကတော့ Premier League မှာအသက်ငယ်ဆုံးကစားသမားဖြစ်ခဲ့တာပါ။ဟုတ်ပါတယ်ဗျ။ကျွန်တော်ကပြည့်စက်ပြီးပြောချင်တာကတော့ Premier League ရဲ့အကောင်းဆုံးအော်ဂူလာအတွက်ကစားသမားစုကိုတော့ Man City တိုက်စစ်မှု Haaland ကရရှိသွားခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်။ကျွန်တော်တို့ဒီနေပြစုဆိုလို့ရှိရင်လည်း Arsenal အသင်းနေပြ Arteta ရရှိခဲ့တာဖြစ်ပါတယ်။အကောင်းဆုံးတွင်းကိုစုကိုတော့ကျွန်တော်တို့ Wolves ပွဲမှာ Volley Gan Chen နဲ့လလပပတွင်းယူခဲ့တဲ့ New York ရဲ့ကစားသမားစိတ် Maximin ရဲ့တွင်းကိုရရှိသွားခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဒါကတော့ကစားပြီးခဲ့တဲ့ Premier League ပွဲစဉ်တွေထဲကအချက်အလက်ချို့ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဒီစီစဉ်ကိုဆောင်မကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ။